ပိုင်းပြည့်ပြည့်လေရှင်းရရှင်းရနေတော့လေဘာလို့ရုပ်တည့်ကြီးရက်လိုက်တယ်လဲအဲ့တော့ကျွန်မဝင်တိုက်ပြီးမှာပေါ့ဟာရှင်းရနေရုပ်တည့်ကြီးရက်လိုက်ခင်ဗျားနောက်မှ desktop ဖမ်းအောင်လိုက်လေဟာ desktop ဖမ်းအောင်ကျွန်မကားမဟုတ်ဘူးလူရှင်းလူလူအဲကိုက်တာမပေါ်လွင်ဘူးကောနော်ပေါ်လွင်မယ်နဲ့လိုမျိုးဟိုပိတ်သက်ကိုလိုမျိုးပြီးပြီးရိုက်ခဲ့ဟာအများကြီးရှိရလေအများကြီးပါဒီဘက်ခင်မှာကျတော့အဲ့လိုလာညာလို့မရတော့ဘူးပိတ်သက်ကဒီကထီထီနီပြရမယ်အဲဒီဟာလုံးချပါလုံးချပါအေးမရှင်းစမ်းကလေးကြိုးစားလိုက်ကချင်းတို့ရောင်းလိုက်တာဟုတ်ပါရဲ့ရှင်ဟုတ်ပါအေးမင်းတို့ညကိုကြည့်ရရှင်စရာကောင်းနေကျေးဇူးပဲတနေတဲ့အဓိကကကြတော့လေပိတ်သက်ကိုမညာချင်တော့ဘူးနော်အဓိကဒီဘက်ခင်မာတာចောင်းသားကားရိုက်မယ်တကယ်ချောချောလေးတကယ်စူးစမ်းလို့အားရှိရကျွန်တော်တို့နောက်မှာအားကြီးပေါ်လာတယ်အားရှိရသူတို့နေရတာပို့ပြီးအဆင်ပြေရပါတော့ကျွန်တော်ကတော့ဘယ်လိုပေါ့နော်ကိုက်တာတစ်ခုကိုကျွန်တော်တို့ကတေချာရွေးချယ်ပြီးမှအဲ့မှာဖန်ဖြစ်ဖြစ်မယ်အော်ဗီလင်လည်းဖြစ်ဖြစ်လူစုလည်းဖြစ်ဖြစ်ဟိုဒီကြားမှာလာကန်းလန်းတာရှိရဲ့အဲ့လိုလာကန်းလန်းတဲ့ခါကျရင်လေသူပြာချေးကဟိုအရင်နဲ့လေဒါလည်းကျွန်တော်နားလည်ပေးရတယ်ဟိုမင်းသားမင်းသီးဈေးနဲ့ပဲပြီးသွားတယ်လေစပိုတင်ဈေးနဲ့ပြီးသွားအခုကျအဲ့လိုမဟုတ်တော့ဘူးအတွဲရေပါမယ်အဲ့လိုဆိုတော့သူတို့ဘက်ကလည်းအဲကျွန်တော်ဒီအဟောင်းလေးကိုပေးဖို့အတွက်ကဈေးကအဆင်မပြေဘူးအဓိကကျွန်တော်ဒီကိုဗစ်တွေဖြစ်တာပေါ့နော်ကိုဗစ်တွေဖြစ်တော့ဒီကိုက်တွေနားတဲ့ချိန်ကျတော့နဲအဲ့လိုပေါ့နော်ဒီစီးပွားရေးကိုပို့လုပ်ချင်သွားပေါ့နော်တကယ်တမ်းကျတော့အာကျွန်တော်အနုပြန်လုပ်ပါနောက်မှဒီ backup plan ရှိမှရမယ်လေအားလေးတည့်ရခါကျတော့အာဒီစီးပွားရေးဘက်ကိုပို့ပြီးတော့စောက်ချပြီးလုပ်ဖြစ်တာပေါ့ကားကြောက်လည်းပြန်ရမယ့်အချိန်ကိုကျွန်တော်ဒီအသက်အရွယ်လို့နည်းနည်းချိန်တာပေါ့နော်ဟောကျွန်တော်လုပ်ချင်တဲ့ character လေးနဲ့ဆိုရင်တော့ဒါ40ပြည့်ပြီးနောက်ပိုင်းတော့ပြန်ရဖြစ်ပါမှာဟုတ်တနစ်လောက်ရှိသွားနေတူဟုတ်တနစ်လောက်ရှိသွားရဟုတ်တော့ရှောက်ကြီးရက်လိုက်တာမဟုတ်ဘူးเนาะအဲလောလောဆယ်ကျွန်တော်ဒီနေရွေး page ကနေပြီးတော့ကျွန်တော်ဒီ sponsor ပေးတာရှိတယ်ဒီ wines best company ရောဗောနော်အဲ company က sponsor ပေးတာရှိအဲ့အတွက်ကျွန်တော်ဒီပညာပေးဇာတ်လမ်းလေးရောနည်းနည်းပါရိုက်ဖြစ်တာရှိတယ်ဖေဘတ်ဆက်ရုပ်တွေဗောနော်အဲပြီးအခါကျတော့အဲ့လိုကျွန်တော်လို့နည်း character တစ်ခုချိုးနေတာဗောနော်အဲချိုးနေတဲ့ခါကျတော့အဲ့လိုလူငယ် character တွေအဲ့လိုမျိုးအရင် character ရိုက်ပြီးသားဟာဆိုတော့ဟိုပြန်မရိုက်ချင်တော့ပါတယ်ဟိုကျော်စီဇာတ်လမ်းတို့လေးရိုက်လဲအဲ့လိုမျိုးပညာပေးဇာတ်လမ်းလေးအဲ့လိုမျိုးတားဖဇလန်းလေးတွေအဲအဲ့လိုအကိုနဲ့ညီမဇလန်းလေးပေါ့နော်အဲ့လိုမျိုးဆိုတော့အဲ့အသက်ရွယ်တခုရောက်ဖို့ကနီးနေပြီဆိုတော့လေအဲအဲ့ရောက်ပြီဆိုမှပဲအဲ့လိုကာရက်တာလေးပြန်ပြီးရိုက်ဖြစ်မှာပေါ့ဟုတ်ချိတ်ပါတယ်အဲအဓိကဗန်ကာရက်တာအရင်ကလည်းဒါကျွန်တော်ဒီနိုင်ငံမှာပဲနည်းနည်းလေးအဲ့လိုပေါ့နော်တမျိုးထင်နေကြတာကျွန်တော်နိုင်ငံတကာမှာလည်းဒါဗန်ကာရက်တာနဲ့ပေါက်တယ်လို့အများကြီးရှိရလေဆိုတော့အဲ့လိုရိုက်ချင်တယ်အဲအဓိကတော့အဲ့လိုပေါ့နော်အသက်ရွယ်တခုရလာတဲ့ခါကျရင်ကျွန်တော်အဲ့လိုအရင်ရိုက်နေကြအာကျွန်တော်ဗီဒီယိုခင်မှာဆိုရှိတယ်ဟာတာကားတွေအဲကိုက်တာမပေါ်လွင်ဘူးပေါ့နော်ပေါ်လွင်မယ်နဲ့အလိုမျိုးဟိုပြိတ်သက်ကိုအလိုမျိုးပြီးပြီးရောက်ခဲ့ဟာရအများကြီးရှိရလေအများကြီးကဒီဒီဘက်ခင်မှာကျတော့အဲ့လိုလာညာလို့မရတော့ဘူးပြိတ်သက်ကဒီကထီထီမီပြရမယ်အဲ့လိုပေါ့နော်ရိုက်ကူးရေးပစ္စည်းရတာစုံလင်နေဆိုတော့နောက်ပိုင်းလည်းအကုန်လုံးရိုက်နေကြတာတွေ့ပါတယ်ကျွန်တော်လည်းဒီအသက်အရွယ်တစ်ခုရောက်လာရင်တော့ပြန်ပြီးတော့ရိုက်ဖို့စိတ်ကူးထားပါတယ်လုံးဖြစ်မလားကျွန်တော်ပြောတဲ့အသက်အရွယ်ပေါ့နော်အဲ့ဒီရှောင်းရင်တော့လုတ်ဖြစ်မှာပါ3နှစ်နောက်ထပ်2နှစ်3နှစ်လောက်ပေါ့အခုအချိန်မှာကျတော့အဲကျွန်တော်အချိန်ပေးလို့မရတာပေါ့ဥမာရရက်တစ်ခုကိုအရင်တော့ဆိုကျွန်တော်ဗီဒီယိုခင်မှာဆိုရင်အာ9ရက်လောက်ပေးလိုက်ရင်ကျွန်တော်ဗီဒီယိုတကားရပြီလေ4ရက်5ရက်ပေါ့အလုံးစုံအခုကျတော့ကျွန်တော်တို့အနည်းဆုံးပေးမယ်ဆိုရင်အာ1လ2လလောက်ဖြစ်သွားမယ်ပြီးတော့အဓိကတင်းမောင်းနဲ့လောက်ကြတာလေအဲကျွန်တော်ခက်ကဆိုရင်ဒါမင်းသားမင်းသမီးရရက်ရက်ကိုအဓိကကျွန်တော်ယူပြီးရိုက်ကြတယ်ဒီဘက်ခင်မှာကျတော့ကျွန်တော်မင်းသားဆိုရအများကြီးပါမယ်။မာကျွန်တော်ဆိုဒါတပတ်မှာကျွန်တော်ဒီအလုပ်လုပ်နေရတဲ့အတွက်ကျွန်တော်ပေါ်ရုံကိစ္စရဲသွားရတဲ့အတွက်တပတ်မှာကျွန်တော်နေ့ရက်ပဲအားမယ်၊တော့ပဲအားမယ်။အဲကျွန်တော်ရက်ကိုလည်း like ချိန်ပြီးဘယ်သူမှညှိပေးမှာမဟုတ်လေ။အဲ့တော့ကိုကဒါဟိုနားလည်မှုလည်းရှိရတဲ့ခါကျတော့မရိုက်ဖြစ်တာပါဟုတ်။အဲကျွန်တော်အဲမရိုက်ဖြစ်ဖို့များပါတယ်။အဓိကကတော့လေပိတ်သက်ကိုမညာချင်တော့ဘူးနော်။အဓိကဒီဘက်ခင်မှာဒါចောင်းသားကားရိုက်မယ်။အဲအဲ့လိုလူငယ်ကာတာရိုက်မယ်ဆိုကျွန်တော်အသက်တွေအများကြီးရှိအောင်ဆိုရင်တကယ်ချောချောလေးတကယ်စူးစမ်းလို့အများကြီးရယ်ကျွန်တော်နောက်မှာအများကြီးပေါ်လာတယ်အများကြီးရယ်ဆိုတော့သူတို့နေရတာပို့ပြီးအဆင်ပြေရပါတော့ကျွန်တော်ကတော့အဲ့လိုပေါ့နော်ကိုက်တာတစ်ခုကိုကျွန်တော်တို့ကတေချာရွေးချယ်ပြီးမှရိုက်ရမှာဖန်ဖြစ်ဖြစ်မယ်ဗီလင်လည်းဖြစ်ဖြစ်လူစုလည်းဖြစ်ဖြစ်မကောင်းတဲ့လူကြီးလည်းဖြစ်ဖြစ်မယ်ဒါပေမဲ့လောက်ွက်တော့ရအောင်ပါပေါ့နော်ကိုယ်တက်လောက်ွက်လည်းရအောင်ထိထိမိရမယ်အဲ့လို sporting နေရာအဓိက main နေရာပေါ့နော် main hero ပေါ့နော်အဲ့လိုနေရာမျိုးကနေသွားပြီးတိကျဆောင်တော့ကျွန်တော်ပို့သဘောကြပါဗျာဟုတ်အဓိကစီးပွားရေးခိုင်မှချင်တာအဲ့လိုပေါ့အခုချိန်မှာကျွန်တော်လုံနေမယ်လုံနေမယ်လုံနေမယ်ဆိုသူပညာရကျွန်တော်ဟိုဒီကြားမှာလာကန်းလန်းတာရှိရဲ့အဲ့လိုလာကန်းလန်းတဲ့ခါကျရင်လေသူပညာကြီးကအာဟိုအရင်နဲ့လေဒါလည်းကျွန်တော်နားလည်ပေးရတယ်အဓိကကျွန်တော်ကဒီ production ဘိုင်းနေဒီစက်ပစ္စည်းဘိုင်းတို့သူအရင် in and out လောက်တယ်ပြီးတော့ကျွန်တော်တို့အာအရင်တော့အဲ့လိုမျိုးမင်းသားမင်းသမီးတယောက်တည်းဟို
ပြီးတဲ့ဆက်မဟုတ်တော့ဘူးလေကျွန်တော်တို့အတွဲအများကြီးပါတဲ့ခါကျတော့ဒီမင်းသားမင်းသမီးချေးရလဲနေဝါရှိတယ်အဲ့တော့ဒီဘက်ကျွန်တော်စီးပွားရေးလုပ်နေရကြတော့လေဟိုပြက်လို့မရဘူးလေကျွန်တော်ဦးစီးလုပ်နေတဲ့အတွက်အဲ့တော့ကျွန်တော်ပြန်ချိန်ကြည့်တဲ့ခါကျကျွန်တော်လည်းမကြိုက်ဘူးအဲ့လိုဖြစ်တာအဲ့လိုဖြစ်တဲ့ခါကျတော့ဒါအာစီးပွားရေးဘက်လုံးဝအခြေကျသွားရေးကျွန်တော်အာစိတ်ချရလို့ねကျွန်တော်လွှဲနိုင်ပြီဟိုကျွန်တော်ထွက်ရိုက်လို့ရပြီဆိုတဲ့အခြေကျတယ်ဒါကျွန်တော်ထွက်ရမှာမဟုတ်အဲကျွန်တော်မှမဟုတ်ပါဘူးအကုန်နေတာပဲအာတော်တော်များနေကြတယ်အဲနေကြရဆိုတော့ကျွန်တော်ဒါနားလေပြီလို့ရတယ်ဒီခေတ်မှာငွေရှားရလဲပါတယ်အဲပြီးတော့ကျွန်တော်တို့အများကြီးပေါ့နော်ဖက်ကနေတာသူတို့ပစ္စည်းပိုင်းတွေပါတယ်ဟိုအဓိကဟိုပံ့ပိုးပြီးရိုက်တာဟိုကျွန်တော်အိမ်တော့ဟိုမင်းသားမင်းသမီးဈေးနဲ့ပဲပြီးသွားတယ်လေအစပေါ်တင်ဈေးနဲ့ပြီးသွားအခုကျတော့အဲ့လိုမဟုတ်တော့ဘူးမင်းသားမင်းသမီးဆိုလဲတက်ရောက်ထဲမရတော့ဘူးကျွန်တော်ဒါအတွဲရေပါမယ်အဲ့လိုဆိုတော့သူတို့ဘက်ကလည်းအဲကျွန်တော်ဒီအဟောင်းလေးကိုပေးဖို့အတွက်ကဈေးကအဆင်မပြေဘူးလေကျွန်တော်ကကြောက်လဲဟိုရတဲ့ဈေးနဲ့ဟိုရိုက်ဖို့ဆိုရလဲကျွန်တော်မှဒီစီးပွားရေးရှိရလေစီးပွားရေးရှိခါကျအဲတွက်ကြည့်ရခါကျမကြိုက်ဘူး